is Radio Free Asia. The following program is in Burmese. လာပါရှင် RFA ရနေ2021 April 17ရက်တနင်္ဂနွေနေ့ညပဲအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်နေပါပြီရှင်ကျမနန္ဒာချက်ပါရှင်ဒီညထုတ်လွှင့်သွားမယ့်အစီအစဉ်တွေထဲမှာမန္တလေးမြို့ကမြဝတီဘန်ရှိမှာပေါက်ကွဲမှုကြောင့်ဘန်လုံးကျုံရစ်တာဝန်ယူထားတဲ့စစ်သားတယောက်ဒဏ်ရာရခဲ့ပါတယ်။တခါရခိုင်ပြည်နယ်မှာတော့ဒီနှစ်ရိုးရာတကြံကိုအကန့်အသတ်တွေနဲ့ပဲကျင်းပသွားမယ်ဆိုတဲ့အကြောင်းနဲ့တရုတ်နယ်စပ်မှာကုန်သွယ်ရေးဂိတ်တချို့ပိတ်ထားတာရက်ကြာလာတာနဲ့အမျှမြန်မာကုန်သည်တွေဒုက္ခရောက်နေကြရတဲ့အခြေအနေတွေကိုပြောပြသွားဖို့ရှိပါတယ်။ဒီအကြောင်းတွေအပါအဝင်နောက်ဆုံးရသတင်းတွေနဲ့စိုးပြေမပြောချင်ဘူးဆိုတဲ့အပတ်စဉ်ခန်းနာတွေကိုဒီညမှာထုတ်လွှင့်သွားပါမယ်ရှင်ဆရာနာသိမှုစန့်ကျင်ရေးဆန္ဒပြပွဲတွေပေါ်ပေါက်နေတဲ့မန္တလေးမြို့ကစစ်တပ်ပိုင်မြောက်ရီဘန်းရှိမှာဒီကနေ့ပေါက်ကွဲမှုတစ်ခုကြောင့်မလို့စစ်သားတယောက်ဒဏ်ရာရခဲ့ပါတယ်နိုင်ငံအနှံ့မှာလည်းအကြမ်းဖက်ဖြိုခွင်းမှုတွေကြောင့်ဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေဆက်ပြီးတော့ပေါ်ပေါက်နေတာပါတနိုင်ငံလုံးကဒီကနေ့ထူးခြားချက်တွေကိုစုစည်းပြီးတော့ကျမပဲဆက်ပြီးပြောပြပေးပါမယ်ရှင်မန္တလေးမြို့81လမ်း26လမ်းနဲ့28လမ်းကြားမြန်မာစစ်တပ်ပိုင်မြောက်ရီဘန်းရှိမှာဧပြီလ17ရက်နေ့မနက်9နာရီလောက်ကပေါက်ကွဲမှုဖြစ်ပွားခဲ့တာပါလူတယောက်ကပေါက်ကွဲစေတဲ့အရာတစ်ခုနဲ့လှမ်းပစ်ခဲ့တာကြောင့်ဘန်းမှာလုံခြုံရေးယူထားတဲ့စစ်သားတယောက်ကိုထိမှန်ခဲ့တယ်လို့ဘန်းသားမှာနေတဲ့ကိုတိုင်တွေ့သူအမျိုးသမီးတဦးက RFA ကိုပြောပါတယ်တော်တော်များများတော့ပုံစံကြည့်ရတဲ့ပုံမှာတည်တယ်လို့တော့ထင်တာဒါပေမဲ့ဟိုသူကထိတာလေးဟိုကျွန်မကြည့်လိုက်တာတော့ခြေထောက်နေရာကိုထိတယ်ထိုင်နေတဲ့နေရာဆိုတော့ဒီလိုဘိုက်လာစီးကုန်ကပေါင်လာခြေထောက်အဲ့လိုအောက်ပိုင်းတနေရာကိုထိသွားတော့တယ်အပေါ်ပိုင်းမှာကျွန်မကြည့်နေတဲ့အချိန်မှာသူကလှုပ်နေသေးတယ်လဲသွားတဲ့စစ်သားကြည့်ပြီးပြေးသွားတာတော့ဟုတ်တယ်သူတို့ကလည်းအငိုင်းမိသွားတဲ့အချိန်မှာသူတို့ဘက်ကသူကဟိုအကာတွေမထားထားဘူးလေသူဒီတိုင်းပဲရက်နေတာဆိုတော့သူတို့နောက်ကပ်ပြီးတော့ပြစ်သွားလိုက်တာစစ်တပ်ကဖေဖော်ဝါရီလ1ရက်နေ့မှာအာဏာသိမ်းပြီးတဲ့နောက်ပိုင်းမန္တလေးမြို့မှာရှိတဲ့မြမစီးပွားရေးဘဏ်နဲ့မြဝတီဘဏ်တွေကိုစစ်တပ်နဲ့ရဲကလုံခြုံရေးယူထားတာဖြစ်ပါတယ်မန္တလေးမြို့89လမ်းနဲ့34လမ်းတောင်းက AR ဘဏ်သားမှာဧပြီလ10ရက်နေ့နေ့လယ်လောက်ကလည်းပေါက်ကွဲမှုတစ်ခုဖြစ်ခဲ့ပါသေးတယ်အမိုက်ကန်နီးမှာဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရသူတော့မရှိခဲ့ပါဘူး။တစ်ချိန်တည်းမှာပဲနိုင်ငံအနှံ့မှာဆက်ရနာရှင်ဆန့်ကျင်ရေးဆန္ဒပြလှုပ်ရှားမှုတွေကိုစစ်တပ်နေရဲကအကြမ်းဖက်နှိမ်နင်းမှုတွေကြောင့်ထိခိုက်ဒေဆုံးမှုတွေလည်းတိုးလာနေပါဗျ။စကိုင်းတိုင်းတမူးမြို့မှာဆိုရင်စစ်ကောင်စီတပ်တွေရဲ့ပြစ်ခတ်မှုကြောင့်စနေနေ့ကအရဲသား2ဦးဒေဆုံးခဲ့ရတယ်လို့တနင်္ဂနွေနေ့နေ့လယ်မှာလည်းနောက်ထပ်2ဦးပြစ်ခတ်ခံရပြီးဒေဆုံးသွားတယ်လို့မြို့ကန်တွေကပြောပါဗျ။တေဆုံးသူဟာနတ်ဖာလုံကအသက်35နှစ်အရွယ်ကိုထွန်းထွန်းဦးဖြစ်ပြီးနေ့လယ်မှာဖယဲသီးဘိုးတွေပေးဖို့ဆိုင်ကယ်နဲ့သွားနေတော့ခရိုင်ရဲတပ်ဖွဲ့ရုံရှိမှပြစ်ခတ်ခံရတာလို့ပြစ်ခတ်ခံရချိန်မှာရှိနေတဲ့လုံခြုံရေးအရာအမည်မဖော်လို့သူမျက်မြင်အမျိုးသမီးတဦးကပြောပါဗျာကျွန်တော်တို့ကဖယ်သီးဖို့ကားသမားကိုမီအောင်လို့ဆိုပြီးကျွန်တော်တို့ကကားစိတ်ကိုလိုက်ပို့တာအဲ့ဒါကားသမားကနေပြောပြန်သွားပြီတဲ့မမီတော့ဘူးဆိုပြီးကျွန်တော်တို့ကပြန်လာတဲ့အချိန်မှာတခါအဲ့ဒီရဲစခန်းသားလေးကတော့ကျွန်တော်တို့ကခေါ်လာလို့ဆိုပြီးရဲတော့အဲ့ကားသမားကနေသူကအနှက်ခွန်ကြောင်းလာမှလည်းကျွန်တော်ကပတ်စံလာပြီးလဲဆိုပြီးကျွန်တော်ကသွားပြီးတဲ့အချိန်မှာပြေးလိုက်တာပဲဆိုတာ15ချက်လောက်ရှိမှ17ချက်လောက်ရှိမှနောက်ဆုံးပြစ်တဲ့ကြီးစားမှန်လိုက်တာရှိရကိုကြီးပွဲကျင်းပြီးဆုံးမလာဟုတ်တယ်ကိုခရယုံလေးကပြေးလိုက်တာပဲပြေးတာကျွန်တော်တို့ကကမူလေးကလမ်းမကြီးကအိန္ဒိယနိုင်ငံနဲ့နယ်စပ်မြို့ဖြစ်တဲ့တမူးမြို့မှာဆိုရင်လဲဆန္ဒပြသူတွေရဲ့အကာအကွယ်အတားဆီးတွေကိုဖယ်ရှားဖို့ရောက်လာတဲ့တပ်ဖွဲ့တွေနဲ့မြို့ကန်တွေစနေနေ့ကအပြန်အလှန်တိုက်ခိုက်မှုတွေဖြစ်ရတာနှစ်ဖက်အသေးအပြောက်တွေလည်းရှိခဲ့ပါတယ်။တိုက်ခိုက်မှုတွင်ရဲနဲ့စစ်တပ်ရဲ့ပစ်ခတ်မှုကြောင့်အနီးနားမှာဆိုင်ကယ်နဲ့သွားနေတဲ့အရဲသား2ဦးကြီးထိမှန်သေဆုံးခဲ့ရပါတယ်။စစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုအများပြားရှိကြောင်းလဲသတင်းတွေထွက်ပေါ်နေပေမဲ့ကိန်းငနံအတိအကျတော့RFA ကအတိမပြုနိုင်သေးပါဘူး။ထိခိုက်ဒေဆုံးမှုတွေကြုံခဲ့ရပြီးတနင်္ဂနွေနေ့မှာတော့ရဲနဲ့စစ်တပ်ကမြို့နေရအနှံ့မှာနေရယူထားတာတွေ့ရပြီးလုံခြုံရေးအတွက်စိုးရိမ်သူဒေသခံတချို့ကတော့အိန္ဒိယနိုင်ငံဘက်ကိုတိမ်းရှောင်တာတွေရှိတယ်လို့မြို့ကန်တွေကပြောပါတယ်။စကိုင်းတိုင်းကလေးမြို့မှာလည်းအကြမ်းဖက်ဖြိုခွင်းခံရမှုတွေရှိနေတဲ့ကြားကပဲဆက်အာနာရှင်ဆန့်ကျင်ဆန္ဒပြပွဲတွေပေါ်ပေါက်နေစေဖြစ်ပါတယ်။
แต่นี่ก็หนุ่ยนี่ก็สนับจ้าเว้ยมาโร่เนี่ยมาเย่ไหนเงี้ยนะก็พี่อาเปียมาอาหารตาพี่นี่เดี๋ยวลูกสนับจ้าดูเรื่องยงจีท่าจ้าเลยแต่ยงเนี่ยรสชาติไหนเงี้ยหนุ่ยเอ็นแลนด์หนุ่ยกูมีสูสนับจ้าก็จ้าละวะฉันเอาเยอะจ้าก็ฉันเอามาก็ชิวเว้ยมาแต่ยังก็ฉันเอาฉันเอาไหนเงี้ยอยู่เว้ยเอาสุดเพื่อนมาอยู่ว่าอีดูเลยจ้าส่งเอาพี่ไม่ใส่เป็นเนี่ยดูสักคนสิบเก้าเว้ยไหนเงี้ยลูกเนี่ยเป็นไหนเง
Yabori, Bobang Mire, Glimuma, Sikansi, Lena Gaimi, Pilquimu Jong, Ebrella Shianiti, De Songu, Ayata, Donzel, Shini Bilule, Muganuga, Yabari, Sagainai, Munua Kaya, Yaro, Mune, Wayang, Jiwa Maro, Sunny Niga, Sanab Yabu, Jinsin Nizin, Sitan, a Yeta Poy, Picka, Pilquimu Jong, Atanta Sejo, you are Lunga de U, De Song Dawari, De Songu Ha, Delama Pi, De Galitia, Ya Pagi, Go Shine with Pil Pippi. ตุหลางหูอ้อไบมาสิตตะกะเต้ตวาเกะปิโรญะเบยอมมาเซยอมมาลายูโกจ้องจ้าราจองมิตาซูอะตวาอยู่เกะจ้าอะเดะโลမျိုးกันတွေကပြောပါတယ်တင်းငင်းငွေနေကသူ့ကိုတချို့မဲ့အချိန်မှာပဲရဲနဲ့စစ်တက်ထက်ရောက်လာတဲ့သတင်းကြောင့်တက်ကြီးရွယ်ဦးအမျိုးသမီးနဲ့ကလေးတွေဘေးလို့ရာပုံဆောင်ကြရတယ်လို့လဲလုံကြုံရေးရအမိမဖို့လို့တဲ့ဒေတာကန်တယောက်ကပြောပါတယ် ကိုသားကတော့အဲဒီပေါ်သူတို့ကတော့နားကိုလာမယ်သူအသားကတော့ဘာနာမှမလုပ်ဘူးလို့ပဲဆိုတော့အဲ့လိုမျိုးကိုလည်းဇာတ်မှာရောက်လာပြီဆိုကြားရတဲ့အခုလည်းအားကိုရွာရဲ့ဝင်ငယ်တို့တရင်ကြတော့အဲ့ဒါဒေတာလာကြကျော်နေတော့အားသွားပုံနေတာဆက်အဲ့လိုမျိုးစနေနေ့ကအရာတော်မှာပြစ်ခတ်ဖြုတ်ခွင်းခံရမှုအတွင်းထိခိုက်ဒဏ်ရာရသူနှစ်ဦးရှိခဲ့တယ်လို့လည်းဒေတာကန်တွေကပြောပါတယ်အာရ်အက်ဖေးကကောက်ယူထ
ကျွန်တော်တို့ရဲ့အနာသိမ့်ချောင်းဝါရှစ်ဆယ်ကျော်ရှိသွားပြီဖြစ်ပါတယ်။ကျမအနနာကျမဝါရှင်တန်ဒီစီကနေတင်ဆက်ခဲ့တာဖြစ်ပါတယ်ရှင်။ဆေးအနာသိမ့်လက်မှာပိုင်းမြန်မာပြည်သူတွေနေနေငယ်ငယ်ကျုံ့နေရတဲ့အာရမဖိနေမှုမျိုးစုံကိုကဘာတိအောင်တင်ပြနိုင်ဖို့ RFA ကနှစ်ဆက်လေးနိုင်မယမနာလုပ်လုပ်နေပါတယ်။ မြန်မာတိုင်းနာလူမှုတရက်လုံးမတရားမှုဒုက္ခဖို့ကလုတ်ကင်းသက်သာစေဖို့အရက်တွေကိုယုံကြည်စိတ်ချအားထားနိုင်ပါတယ်။တရက်မှန်ပြီးပို့ပေးနိုင်ပါတယ်။အရက်တွေကမြန်မာပြည်သူတွေနဲ့တသားတဲ့အမြဲရက်တည်ပြီးတော့အယုံကြည်အားဆုံးတရက်ဌာနတစ်ခုဖြစ်အောင်ကြိုးစားနေပါတယ်။အရက်တွေကိုအမြန်ဆုံးဆက်သွယ်နိုင်တဲ့အလွယ်ကူဆုံး email လေးစာကတော့rfa.burmese@gmail.comဖြစ်ပါတယ်။ရုပ်ပုံလေးဗီဒီယိုလေးတင်းတွေကဘာချက်ချင်းပြီးအောင်အမြန်ဆုံးဖော်ပြပေးပါမယ်ခင်ဗျာ။RFA ကနေတင်းငွေနေညဘက်အစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေတာဖြစ်ပါတယ်။အခုတင်းတွေကိုဒေါ်ဆန်းဆန်းတင်ကကြေညာပေးပါမယ်ရှင်။ စကောင်စီကအင်တာနက်ဖြတ်တောက်သတင်းအချက်အလက်အမှောင်ချနေတာကိုမြန်မာလူငယ်တွေကမြေအောက်စာဆောင်ထုတ်ဝေပြီးလျှို့ဝှက်ဖြန့်ဝေရင်းတိုက်ပွဲဝင်နေပါတယ်။မြန်မာနိုင်ငံမှာအင်တာနက်ကို 56ရက်ဇက်တိုက်ဖြတ်တောက်ထားတယ်လို့ဗြိတိန်နိုင်ငံလန်ဒန်အခြေစိုက်တဲ့ကမ္ဘာလုံးဆိုင်ရာအင်တာနက်စောင့်ကြည့်တဲ့ net blocks ကပြောပါတယ်။ လင်းသန်းလိုနာမည်ဝက်မှဲ့ထားတဲ့အသက်30ရွယ်လူငယ်ကမိုလိုတော့ဖ်စာဆောင်စတင်ထုတ်ဝေပါတယ်။သတင်းစစ်ဆေးမှုနှေးကွေးအောင်လုပ်သူတွေကိုဒီနည်းနဲ့တုံ့ပြန်လာလို့သူကပြောပါတယ်။နိုင်ငံတော်ကထောင်ထဲချီတဲ့စာဖတ်သူတွေက PDF ကနေစာဆောင်ကိုစာပြည့်နဲ့ပြန်ထုတ်ပြီးရန်ကုန်မန္တလေးတဝိုက်နဲ့တခြားနေရာတွေမှာဖြတ်ပါတယ်။ဒီလိုတော်လှန်ရေးစာဆောင်ရေးသားထုတ်ဝေရတာနှစ်ရှည်ထောင်နှံချမှတ်ခံရနိုင်တယ်လို့လည်းလင်းသံကပြောပါတယ်။ဒါပေမဲ့တယောက်ယောက်ဖန်ဆီးခံရရင်တခြားလူငယ်တွေကဆက်ထုတ်ဝေမယ်။တယောက်ယောက်အပတ်ခံရတဲ့ဆိုရင်လဲနောက်တယောက်ထပ်ပေါ်မယ်။မိုလိုတော့စာဆောင်ဟာတော်လှန်ရေးအောင်မြင်တဲ့အထိဆက်
Tama, Kala Shija, Twitte, Tayumu, Lome, Pipwa, Salan Senelu, Merica Ninganjahi, Muara, Puerto Puega, Pinashin Tioca, Tayum Nangango, so swell like Pare. Kabatawa Pripaka Pishi in a Kawaye Puepite, USIP, United States Institute for Peace Ga, Jason Tower Ga, Piachalitaba.
ตุ้นในงานเนี่ยพยาบาลงานมีมาในงานกูนอกในงานโจซีบ้านเนี่ยดิโมครีซีตั้มบูชินนี่ยาวลามเอเยตาซีบูมีมาในงานกูเสียงเบียนตะคุบพี่ที่อยู่ในงานก็ช่วยเนี่ยลูกตุกัดตรงตับไปเลยเสียงอาณาเต็มมือลูกจำเป็นมือหลังเจ้าเนี่ยที่เงี้ยด้วยในงานก็จูบามือเรียกไปเป็นบูที่อยู่ในงานก็ทุ่ดเลยปมพอเรื่องลูกเลยออนไลน์มาเจอเส้นทางว่าก็ยี่ตับไป ที่อยู่ในงานเนี่ยมีมาในงานกูลองเจ้ตัวเช็คปงสูเร่กางเส้นเนี่ยที่อยู่ในงานเนี่ยโจซีว่ากางเวียเจ้มีมาสิกางเส้นกูกางสูลองซาลงนี่เลยกาล่าเสียใจไหมเปลี่ยนเส้นเพื่อว่าบุกว่าชาบุเอชิเดลุยตาทาร์มาสิกางเส้นเนี่ยสิว่าเอลูกไก่นี่ละยัดเส้นไล่ปุ๊บปีป้ากันแล้วยินดีมีคนดูเรียพี่อาเป็กขยันร้านเนี่ยยัดเส้นยาจีมาสิอาณาเต็มที่หน้าไปมวยเจ็บแล้วจะเอาไปวิ่งในงานมาที่มีเงินพิเศษด้วย ยามาเนงามาลายลูกไก่นี่เนี่ยในงานจ้าดาวินาหนุ่ยเลยทักข้าใจอะไรเดี๋ยวมองนี่ใส่ด้วยเจ้าใส่ยูนี่มิชูขยันปีเรนเอาเปียมาทับเยลามาโซยินปีเดียวในงานดารีเลยยามาในงานก็ทักข้าตัวจ่าเรลูกสาวชายนายมอนิปุสตริงอาพบยามาเลยสมุทรนี่มาลูกไก่นี่เลยเดียวในงานนัดชูฮะเดียวเรียเล็บเดียวหูเดียวเลยมาเนียนเปียมาพี่นายน้ำมู อุยอปาดามะมุอเมริกันไปหูเจ้าด้วยปาวิมยูเรก้าหูเจ้าด้วยกูเปียงสวีนี่ทายจ้ามาเนี่ยจันนี่เนี่ยในงานจ้าตายินิมยูนันดูเรเน่ลูกตมารุ่ยเล่มาเตยจ้ามาเยียยาพี่นี่จ้าบีมีมาในงานงานนี่ทุกคนในเมนี่ด้วยกูต้องตัดสินใจจ้ามาเนี่ย ตอนนี้หนูกูจะสนใจเนี่ยจีนยาบีเกล้าพี่ปาริชิน RFA กันนี้ตอนนี้หนูนี่ยาเป็นซีซันหนูกูสับปีรอทั่วเลยนี่ละพี่ปาริชอยากให้พี่เนี่ยมาดินเนี่ยอยากให้ย่อยาตะจำไปว่าอาการตันเนี่ยเป็นโรคผู้อยากให้อยากเป็นป่วยรึก็ได้ตัวนี้จ้าวเลยอาณาเต็มพี่เนี่ยเอาไปสนับยาปีดูเรียบสักกังสีจะป่วยวันหนึ่งเย่อาจารย์เป็นผิวขุ่นมือเลวยาด้วยจ้าวเนื้อเส้นเตยส่งอาดูเรียพันสีเตยส่วนขันอาดูเรียตัวหลานนี่เลยใช่ไหมอาคุลูอยากให้ย่อยาตะจำไปว่า เปลี่ยวเบื้องเบื้องมันได้ดีเนี่ยมันเส้นหน่วยละพี่เตจังหูจะมาเป็นสับปีรอเปลี่ยวเปลี่ยวไปบ้างไหมเช่นยามาในงานมาสุดท้ายอาณาเต็มปีเดียวสนับใจเลยปีดูเวจัมเป็นผิวขุ่นขันยาลูเนื้อเส้นเนี่ยเตจที่ไก่เนี่ยละพันสีขันยาละรีกูสานาเรนี่เนี่ยอาคุจ่ายเอาไหมอยากให้ย่อยาตะจังไปรู้สุดด้วยมาพี่เต็งเลยไป ยังใครเหนียวไปมาได้ป่วยหรือไม่ใช่เว้ยที่เนี่ยเอเจนี่ละเท่าไรที่ชินีวีพี่ไปไหมในงานนั่นมาเนื้อเส้นเนี่ยจงด้วยนี่อะไรสู้ว่าเลยเช่นนี่รีบบอกดูด้านซ้ายนั่นเองนี่เนี่ยจะจำไว้ว่าทิ้งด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 ูจ้าบุยังใครยับเพื่อพูดจีรีก็ได้ตัวนี่ละวะยังใครที่เนี่ยสุดด้วยนี่ว่ายังใครอยู่อย่าป่วยหรอทิ้งดิ้งพอทุกอย่างพูดหาส่วนยังอยากจะเจอเนี่ยอยากจะทักสวยบ่อยรีกูเนี่ยเป้าหมายส์ว่า อุ้งสองเจ็บบาดเลยเพื่อจะไปได้ไม่ดีเนี่ยมาโรยังใครอยู่อยากจะจำไว้กูเจ็บบาดมาไม่好多กูรู้ยังใครอยู่อยากไปโรยทิ้งทิ้งพอทุกอย่างเพื่อยังดูเอากระทะอู้ทงเองอ่ะอะไรฟิวเปล่าไปเลยยี่ห้อรู้ว่าคนเนี่ยก็รู้ว่าคนที่เราดีนี่ที่เราดีนั่นเนี่ยเนี่ยก็ตัวก็ยูยาที่เจ้าก็รู้สิ่งที่มันชีวิตกูโอ้ยยี่ห้อรู้ว่าตัวเมียมาเนี่ยก็ที่เดียวเนี่ยตัวช้าเนี่ยเรียกว่าเอ็มที่เนี่ยเรียกหาเงินด้วยที่ ขนาดนี้เนี่ยว่าที่นี่เนี่ยลูกพ่อตัวเบี้ยจีโน่ตัวอะไรก็ที่เจ้าบุเป็นแบบพี่ลูกบาร์เรียสุดวิมีมาตั้งแต่ด้วยอยากให้ย่อยเส้นลาพิเศษในตาตัวเบี้ยพยายามยึดตาเบี้ยแต่จีบุโซเบี้ยรู้เบี้ยเส้นลาไม่เปลี่ยนจีบาร์เต็มบีเจ้าแม่เนี่ยจีรุยสาวลูกเบี้ยบาร์เส้นเมียนสเตชูรีพี่ลูกที่สูงก้าคงทำอยู่รีลุงลุงจูจูมาเบี้ยบาร์จ้าบุกุเลยสุดวิมีเนี่ยลูกพ่อสิมีกูจะพิวกรรมดีกันปีเกเรอีเปรย์ละในยันนี
ပြည်သူတွေဒုက္ခရောက်နေကြတဲ့အတွက်လူသားချင်းစာနာတဲ့အနေနဲ့တကြံပွဲကိုထိန်းသိမ်းလှုပ်ကြဖို့မြစ်တာရက်ခဏဖြစ်တယ်လို့စစ်တွေမြို့နယ်လူမှုအဖွဲ့အစည်းများကိုစားပြုကော်မတီဝင်ဦးစိုးနိုင်က RFA ကိုပြောပါတယ်အဓိကကြီးကတော့မြန်မာပြည်ကြီးကငြင်းချမ်းတာရတဲ့အနေထားမှာမရှိဘူးဒီရခိုင်မှာရှိတဲ့စစ်ပေးချောင်းတသိန်းကျော်ဟာလေကိုနေရရင်ကိုမရောက်သေးဘူးအတိတခွာရောက်မယ်ဒီလိုပါပဲ ပြည်နယ်နဲ့ပြည်မတွေသားတွေမှာလည်းတိုင်းရင်းသားပြည်သူတွေကဒုက္ခရောက်နေကြတယ်အများကြီးအဲဒါကြောင့်ကျွန်တော်တို့အနေနဲ့ဒါလူသားချင်း
โอ้ยจริงๆนะเตียถ่าพี่แล้วดิตะจันโหอืมอลันอจุยอมยุได้ตะจันตะคู่อภิมพันธ์ตีพวกด้วยเราได้สิทธิ์เต็มยุบมาชื่อลุงอภิสีริกาสุป้องพี่แล้วที่อัญญาปิดูเมตตาแยกกันพบกันจริงๆป่ะดิโลเว้ยยะไข่ชื่อซะยะแผ่ภွေซีตะคู่ဖြစ်တဲ့မျိုးဆက်အဖွဲ့ရဲ့ဒရိုက်တာကိုတန်းလာကလေ ยังไงอยู่อ่ะตะจําปวยโอ้ทิ้งๆๆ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 ๆ
တဲ့အဲ့လိုမျိုးဟိုဟိုစမ်းစားတဲ့ပုံစံမျိုးတော့ကျွန်တော်လက်မခံဘူးရခိုင်မြောက်ပိုင်းမှာပြင်းထန်တဲ့စစ်ရေးပဋိပက္ခတွေကြောင့်လွန်ခဲ့တဲ့2019နှစ်ကလေးကရိုးရာကြံပွဲကိုစစ်စစ်ကားကကျင်းပနိုင်ခဲ့ခြင်းမရှိပါဘူးဒါပေမဲ့အခုလိုတည်ငြိမ်အေးချမ်းနေတဲ့ကာလမှာရခိုင်ရိုးရာကြံပွဲမကျတဲ့အတွက်စိတ်မကောင်းဖြစ်မိတယ်လို့စစ်တွေမြို့ကန်လူငယ်တအုပ်ဖြစ်တဲ့ကိုထက်ဆိုးကျော်ကပြောပါတယ်ကျွန်တော်ဒီမှာတကြက်မကျရလဲ3နှစ်ကျော်လောက်ရှိပြီလေအဲ့မှာကိုဗစ်တွေကတမျိုးပြီးတော့ဟာဒီစစ်ပွဲတွေကလည်းဖြစ်တယ်အဲ့ကြောင့်ကျွန်တော်တို့လူငယ်ကိုနဲ့တမင်တွေဆိုဘာမှမကျဘူးကိုနဲ့တမင်တွေဥမာဗျာတကြက်ဝင်မကျဘူးသံဆောင်နိုင်တို့ဝါကျွတ်တို့အဲ့ကိုနဲ့တမင်တွေကကျွန်တော်တို့လူငယ်တမရှိဘူးအဲ့ကြောင်ကျွန်တော်တို့ဒီလိုမျိုးဒီနေ့လေကျွန်တော်တို့ကဟိုဘက်မှာပြင်နေတဲ့ဟာကိုလူသားချင်းစာနာထောက်ထားတဲ့အနေနဲ့တကြက်မချောက်ဘူးဆိုတော့ဟိုစိတ်မကောင်းတော့ပြင်နေတယ်ပေါ့နည်းနည်းလူတိုင်းတော့ကြောက်ရွံ့မှုလူတင်ကြရတယ်လို့ကဆင်းလာရသည်ပွဲရသည်လိုမျိုးလုံးလေးရှိရလေကြားချင်တာပေါ့လူတိုင်းကအဲ့လိုစစ်တွေမျိုးမှာရိုးရာဒလေထုံတန်းဆင်လာရရက်ွက်တစ်ခုချင်းအသင်းဖွဲ့တစ်ခုချင်းနသာသွေးပြီးဖျားရေတပ်ပေတာတွေကိုစတင်လှုပ်ဆောင်မှုပြင်ဆင်နေကြပါပြီဒါပေမဲ့လှေကိုရေဖြည့်ပြီးအမျိုးသားတွေနဲ့မျိုးသမီးတွေအပြန်အလှန်စစ်စစ်ကားကားလောင်းပတ်ရတဲ့ရိုးရာရေလောင်းမန်တပ်ကိုတော့ဒီနှစ်မှာတွေ့ရမှာမဟုတ်ဘူးလို့လည်းမြို့ကန်တွေကပြောကြပါတယ်ရှင်။ဒီပင်ဖက်စီ MCT တွေပြည်ရင်ငေါ်တလာပြီး FPV အဲ့ဒီချင်းပရိုဂရမ်ဟင်းအင်းနံကုနေမ်ကလောက်ကိုပြိဿနီမေကလန်စာတာတယ်။ဟုတ်ကဲ့ဒီကွန်ကဖုန်ကွယ်စင်း RFA တဲ့ခပ်မိုက်ကွယ်စင်းဖိုက်တဲ့ယူအော့ပါလီဆိုပါ RFA ရခိုင်ပါတာစစ်စစ်ဒါနေကိုဆိုပါရယ် RFA တို့ဂလူဒူအတန်းစော်တာတက်လေRFA ကနေတနင်္ဂနွေနေ့ညဘက်အစည်းအဝေးတွေကိုဆက်ပြီးတော့ထုတ်လွှင့်နေတာဖြစ်ပါတယ်ရှင်။တရုတ်မြန်မာနယ်စပ်ရွှေလီကျဲကောင်မှာဒီမက်ရှလာကုံကကိုဗစ်ရောဂါပိုးရှိသူတွေ့ခဲ့ရပြီးတဲ့နောက်နယ်စပ်ကုံတင်ပို့တဲ့ဂိတ်တချို့ပိတ်လိုက်တာကြောင့်မူဆယ်နယ်စပ်မှာတရုတ်ကိုကုံတင်ပို့မဲ့ကားတွေတန်းစီစောင့်နေရပါတယ်။မြန်မာဘက်ကနေတရုတ်ကိုဖျဲသီးတင်ပို့တဲ့ကုန်တွေတွေလည်းရက်ကြာတာကြောင့်အရှုံးပေါ်နေကြရပါတယ်။အပြည့်အစုံကိုတော့ RFA ဝိုင်းတော်သားဦးသစ်စင်ကတင်ဆက်ထားပါတယ်ရှင်။မြန်မာနဲ့တရုတ်နယ်စပ်ရွှေလီကျဲကောင်မှာမလာကုံကစပြီးကိုဗစ်ရောဂါရှိသူတွေ့ရှိခဲ့ပြီးတဲ့နောက်ပိုင်းနှစ်နိုင်ငံကြားကုန်ဖလှယ်တဲ့မူဆယ်မန်ဝင်းဂိတ်ကိုပိတ်ထားလိုက်ပါတယ်။ကုန်စီတင်ပို့တဲ့ကားတွေဟာကျင်းစန်းကျော့နဲ့ပန်ဆိုင်လန်းနယ်စပ်ဂိတ်တွေကနေတရုတ်နိုင်ငံဝန်ထိန်ကိုကုန်စီတင်ပို့နေကြရတာပါ။တရုတ်ရဲ့ကိုဗစ်စီးမြင်သတ်မှတ်ချက်ကြောင့်တရုတ်ပြည်ဘက်ကိုတရုတ်ကိုကုန်ကားဝင်ရောက်နိုင်မှုအကန့်အသတ်ရှိနေပါတယ်။တရုတ်ပြည်တွင်းကိုဝင်ရောက်ခွင့်ရတဲ့ဖျက်သခွားတွေရာဆိုရင်လည်းခရီးလာမှာရက်ရှိနေကြရတာကြောင့်လက်နက်ဆက်ဆက်မရှိတော့တဲ့အတွက်ဈေးကောင်းမရဘူးလို့မူဆယ်မျိုးကဖရက်ကုံတဲ့ကိုမြင့်သိန်းကပြောပါတယ်။ဟာအတီးကထဲရောက်တာ quality ကမကောင်းတော့ညံ့သွားရင်ဆိုရင်တော့အတီးကဆေးကပြက်ဆေးကွက်ကပြက်ကုန်ပြီ။ဆေးကွက်ကပြက်တော့တင်းရုံတွေလက်မယူနိုင်တော့အကုန်လုံးပဲဈေးကောင်းနေရောက်ကုန်ပြီလို့ဖြစ်တယ်။ဘယ်ဒီအမိုက်ပုံးမဲ့ဖြစ်သွားပြီ။တကယ်တော့ကျွန်တော်တို့ဒီဗမာဘက်တော့သွားတော့မြန်မာလေဒီတရုတ်ဘက်ကအစီအစဉ်ကိုဘယ်လိုဖြစ်နေခွဲရအပေါ်မှာရှိတာအစည်းစထောင်ဆိုင်အောက်မှာစင်းတာကတရားကျော်စင်းတယ်အထဲဝင်တယ်လေဒီဖျဲဆိုရင်ဖျဲကအနာကုန်နေရာလောက်ပဲဝင်တော့တခွာလဲအစည်းနေရာအဲ့လိုပဲဝင်လက်ရှိကာလဟာရှမ်းပြည်ကဖျဲသီးတွေလှိုင်းလှိုင်းထွက်ပေါ်နေခြင်းဖြစ်ပြီးတရုတ်နယ်စပ်ကိုအချိန်တုန်းနဲ့ပို့နိုင်ရင်ဈေးကောင်းရနိုင်ပေမဲ့တရုတ်အဝင်မှာကြံ့ကြာမှုတွေရှိတာကြောင့်အခက်အခဲဖြစ်နေတာလို့ကုန်တယ်တွေကပြောပါတယ်လက်ရှိမူဆယ်တရ9မိုင်ကနေပြီးတော့ကျင်းစန်းကျော်လန်းနဲ့ပန်ဆန်းလိုင်းတွေမှာတရုတ်ကိုဖျက်နဲ့တခွာတင်ပို့မဲ့ကားအကြီးအတွက်
ကျွန်တော်ချင်းနေပြီးကိုဗစ်ကတ်တက်ချက်တွေကြောင့်တရုတ်ကိုဝင်ရောက်နိုင်တဲ့ကားအခြေအတွက်ကဇာကနန်းတော့ပဲရှိတာလို့ကုန်တွေတွေကပြောပါတယ်မန္တလေးနောင်ချိုကနေတရုတ်ဝန်တိုင်အထိဖျက်သည့်တင်ပို့နိုင်ဖို့လမ်းမှာဆောင်ရတဲ့အချိန်ဟာဂျပန်နဲ့ဆက်လောက်ထိကြာကြာနေတာလို့ကုန်တွေတွေကပြောပါတယ်ဆောင်ရွက်ဒေသနောင်ချိုမြို့နယ်မှာဖျက်ရေးအေးကအများပြားဆိုင်တဲ့တောင်သူတူဦးကတော့လက်ရှိမှာအင်တာ
jadi lu, jauh balik. Kita jenar Amerika ni sahbi kubi tiri se, kalau yang ni satu yang nasi ayam jadi jauh. Jauh kakak ni jadi nasi sikit, nasi kuda, tengkong sikit, tau tau jauh lagi. Tapi jenar macam ini show ni. Jadi jenar cawal lauk tu thakir lah, macam depan tu thakir lah. Kalau ni jauh ni, aku beli ni kumpul thakir, bawa lauk jauh. เดี๋ยวมันเดี๋ยวมันเป็นตัวเราคุยกันเราดีกว่าไม่เป็นเสียตาจ้าด้วยเลยก้าวเข้าไปเลยเนี่ยพยายามจะอีกก้าวกูคงจะสิ่งติ้งต้องเจอเราสิบีเลือดสีกาละวันนี้กูเนี่ยมาที่มันลายเองเสียดังจะสั่นเลยสั่นเป็นการที่สิ่งกูมาจะอยู่จวนงาเราเหมียวมังงูยสุดจะติ้งเราไปจ้าเดี๋ยวจะช่วยสุ่ยมาอย่างยาจ้าวซึ่งจะเขียนเราสิ่งเดียวเลยที่อยากไปเลยพยายามเดี๋ยวเนี่ยก้าวก็สั่นเป็นที่สิ่งกูเหมียวมังงูติ้งต้องเจอเราปูเสียชีนีบีจะช่วยกู
ဒီအတွက်တချို့ကုန်တွေတွေကတော့တချင်တရုတ်နေဆက်လိုချေခိတ်ကိုအကူအထားပြုလာကြပါတယ်ဗမောနဲ့ကတာထိချင်းဘက်ကဖရဲဆိုင်သူတွေကတော့လိုချေကနေပြီးတော့တဆင့်တရုတ်ကိုတင်ပို့ထားမှာ၂ရက်လောက်နေရောက်ရှိထားကြအောင်အဆင်ပြေတယ်လို့ပြောပါတယ်ဖရဲကုန်တွေတိုင်းအရှုံးပေါ်လာတော့မဟုတ်ပဲအသီးလှပြီးလက်သက်ဆက်တင်ပို့နိုင်ရင်တံတန်းကိုတရုတ်ယွမ်ငွေ၂၀၃၀ကျားဈေးရရှိတယ်လို့လည်းပြောပါတယ်လမ်းမှာ
ကျွန်တော်တို့လောလောဆယ်ကဖရဲကဟိုအင်းလိုက်အားလိုက်ထွင်နေတာကတော့ရှမ်းမြောက်ပေါ့ဗျာရှမ်းပြည်မြောက်ပိုင်းအဲ့ဒီရှမ်းပြည်မြောက်ပိုင်းဒီကကုနာလို့ရက်ကြတဲ့အတွက်အကြီးကြီးတွေကျော်တယ်အကြီးကြီးတွေကျော်တဲ့အတွက်ဟိုလေးကြတယ်ပေါ့ဗျာဒါပေမဲ့လက်ဆက်ပြီးအကြီးကြီးကောင်းတဲ့အကြီးတွေကဟိုကျွန်တော်တို့ဒကန်ကိုနှစ်ထောင်နဲ့ပြုံးဝင်နှစ်ထောင်နဲ့နှစ်ထောင်ရွာနဲ့သုံးထော
ကျွန်တော်တို့စက်ခွန်းနဲ့တန်းပေါ့ဗျာဆန်မင်းကြီးစက်ခွန်းနဲ့တန်းတပီးလောက်ကိုတခါကိုပြုံးခွင့်ငါးလောက်ဝယ်တော့ဒီပြတ်တယ်ဗျာဟုတ်လောလောဆယ်ဒီလမ်းကြောင်းညာရှုံးနိုင်မဲ့အနေထားရှိနေဒီသွေးကောင်းမယ်ဆိုတော့မရှုံးနိုင်ပါဘူးဗျာဥမာစိုက်ကွင်းတစ်ကွင်းရှုံးရက်ချင်းကကျွန်တော်တို့စိုက်ကွင်းရဲ့အောင်မြင်မှုနဲ့လည်းဆိုင်နေလေတရုတ်ကတော့ရှူဒီကျဲကောင်းမှာကိုဗစ်ပိုးတွေ
Dikaga, Gonzi Palegate today, Mangwenka got up, Pay Tazi Pibari. Dido, Diogo, Pierre di Bum at Donduri in the net, Kula de Law, Thi, Makudiwe, a cane mabe Tajabune, the Demesoyenle, Lanjo Achini Bodhi Chamimia Bima, Dembodinjang, Zi Duikone, Di Ruguda, Dembodinjang, Gone Ruga, a champion Tajabakamia. RFA ga ni tining nwe ni nya be season nwe go set pi lo thau lwin ni da phit par de shin. Toda shin nwe set pi lo na sin ya ma ga pyin pa saung ma shin so pye ye so pye ma pyo chin mu season phit par de. Di da bat ma ro a zin so de khong sin ne tin set tha par de shin. Wa ma chao song ya de khu shi ya me so a da a zin ma be. ပါလို့လဲဆိုတော့ငငယ်လေးကကြောက်ခဲ့တာကြောင့်နေပါလိမ့်မယ်။ကိုကမဟုတ်တာလို့ကြောက်တာလားဆိုတော့မဟုတ်ပါဘူး။ဘာမှမဟုတ်တာမလို့ဖန်တဲ့ကိုကြောက်နေရတာပါ။အခုလဲအဲဇင်းတိုင်ရတော့မယ်။ဘယ်လောက်တောင်ဆိုးလိုက်လဲစိတ်ပြတ်ဖွယ်ပါပဲ။အမြဲတမ်းအင်္ဂါနေရတဲ့ဘဝမျိုးရန်ကုန်မြို့နယ်ကြောက်နေရတာပါ။ရန်ကုန်အင်္ဂါလောကကတော့ငှားနေဘူးလေလူတွေသိကြမှာပါပဲ။အမြဲစိတ်တက်ပါတယ်။အ
င်းရှင်ကိုတွေးထိုးပြီးစစ်တက်ခိုင်းတာပါတဲ့အင်းငါပြောင်းတော့ပွဲစားကအင်းငါအထက်ပြီးအသေးရှာပွဲကတွေထက်ရဒီတော့အိမ်အမြဲပြောင်းနေရတာပါပဲအိမ်ပြောင်းတိုင်းဆက်ဆံရတာတော့ရဝတ္တရုံပါပဲအင်းရှင်တိုင်းကလည်းအစင်းတိုင်းမို့ပဲပြောပါတယ်မဟုတ်ရင်သူကဖန်ခံရမှာဆိုလို့ပါတဲ့အဲ့လိုအစင်းတိုင်းတဲ့ခါရက်ွက်လူကြီးတွေကိုမျက်နှာချိုးတွေးရပါတယ်လူကြီးရဲ့မှာမဟုတ်ပါဘူးရက်ွက်ရုံမှာတောက်တုံမရလောက်တဲ့ကောင်လေးတွေကိုလည်းမျက်နှာချိုးတွေးရတာပါပဲသဘောပြောရရင်တော့ကြောက်ရတယ်ပေါ့လေ
ကြောက်ရတယ်ပြင်လူငွေရလဲထက်ရသေးတယ်ပြီးတော့လဲတစ်ခါတိုင်ပြင်ပြီးတာမဟုတ်ပါဘူးအပတ်တိုင်းတိုင်ရတယ်မတိုင်ရင်ဖန့်ခံရသေးတာဘူးတစ်ခါတော့ဆူပြီးလို့ညီကိုနှစ်ယောက်ထဲအိမ်မှာရှိတာအဲအစဉ်ကလဲမတိုင်ထားမိတိုင်စရာပတ်စံကလဲမရှိတိုက်တိုက်ဆိုင်ဆိုင်အဲ့ဒီအစဉ်စစ်ပါလေရောကြောင်းသားဘဝကလေးရွယ်ဆိုတော့ကြောက်တာဘောမအားလို့ဖန်းသွားမလားကြိုက်ကြနှက်ကြအောင်မလားကြောက်တာန
ลูกคนเยซูราโกเลยน้าเลยนี่เลยเชยโซรเอเซนเสร็จแล้วลูกเลยเนี่ยเป็ดตนาผิดออกมาเว้ยเอเซนไม่ตายลูกตรุก็เป็ดตนาชากูก็เลยเปลี่ยนชาทีรอยังบ่ไว้ผิดออกมาเว้ยเสียกว่าลูกจีเนี่ยได้ไม่กล้าเชยนี่เนี่ยว่าทัวร์เนาะน้องซ้องเนาะฉุบแท้จอกตัวออกมาเว้ยอหมู่กูเฉิงจ่ายยินสั่นไล่อ่ะเฉิงนี่งวยนี่กုံออกมาเว้ยไอ้เด็กก็ใส่หน่าไปเอเซนตายอ่ะเลยเกษาโตไตผัดผู้อเมียหลุดออกมาเว้ยอเมียเนี่ยเอเซนโหผัด
NLD ဆိုရတတ်တော့မှာပဲအဲစင်းတိုင်နေကိစ္စလည်းပြတ်တော့တယ်။NLD ကိုအရင်သဘောမကျဘူးမယ်ဒီလိုမျိုးအဲစင်းကိုဖျက်လိုက်တဲ့ကိစ္စကိုတော့လှိုက်လိုက်လဲလဲအားပေးခဲ့ပါတယ်။ဒါပေမဲ့အခုNLD လည်းအာဏာမရှိတော့ကောအဲစင်းကတပတ်ပြန်လဲလဲရောရပါပဲ။အခုဆိုရက်ွက်ဒီမှာအဲစင်းတိုင်နေရပြီ။အရင်လိုတော့မဟုတ်တော့ဘူးဓာတ်ပုံတွေပါရိုက်ပေးရတယ်။ဓာတ်ပုံဘိုးလည်းကုန်စားရဖူးလည်းကုန်အရင်ကထထောင်
တွေပြကြတယ်နောက်ပိုင်းအကျန်းဖက်ဖြိုခွင်းပြီးတနက်စစ်တွေနဲ့ပြစ်တော့မှသာဆန္ဒပြသူတွေနှဲသွားတာပါဒါပေမဲ့လူတိုင်းကတော့တန်မုံတီးပြီးဆန့်ကျင်နေတော့မှာပဲဒီတော့စစ်တပ်ကိုအားလုံးကဆန့်ကျင်နေတာပဲဟာဘာလို့အင်းစင်းတိုင်နေမလဲရက်ကွက်ထဲမှာစစ်တပ်ထောက်ခံတဲ့လူနည်းစုတွေပဲတိုင်စေပေါ့ကျန်တဲ့လူတွေမတိုင်နဲ့ပေါ့အင်းစင်းမတိုင်လို့ဖမ်းမယ်ဆိုရင်လူအများကြီးကိုဘယ်လိုဖမ်းမလဲရက်ကွက်ကိုတန်စုရုပ်ခံပြီးထောင်လို့မှာပဲရအဲ့လိုမျိုးပဲအင်းစင်းတိုင်တဲ့လူများသွားပြီဆိုရင်တော့မတိုင်တဲ့လူနည်းစုကဖမ်းခံရဖို့များသွားတာပါပဲပြီးတော့အင်းစင်းတိုင်လိုက်တဲ့အတွက်ဆန္ဒပြသူတွေစီဒီအမ်မှာပါဝင်တဲ့လူတွေကိုဖမ်းရတာလည်းလွယ်သွားပါလိမ့်မယ်နောက်တစ်ခုကတော့အင်းစင်းကိုလက်ခံလိုက်တာနဲ့တိုင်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 အိမ်ထဲကိုဝင်ရှာတော့မှာပါပဲကြုံငယ်ဘူးတွေလူတွေသိကြပါတယ်ချင်းတော်တွေအတင်းလှမ်းပဲညာကြီးချိန်မတော်လူအုပ်လိုက်ကြီးအိမ်ထဲဝင်ရှာမယ်ကိုကပဲအပြစ်လုပ်ထားတယ်လို့လို့နေပြီးရင်အပတ်စဉ်လာစဉ်ရက်ကွက်ရုံကလူတွေကိုမျက်နှာချိုးသွေးရတော့မှာပတ်စံတွေပေးရတော့မှာဘလောက်ရင်နာစရာကောင်းတဲ့ကိစ္စကြီးပဲပြီးတော့လူခွင့်ရရှုတော့ကကြည့်မယ်ဆိုရင်လည်းဘလို့မှလက်ခံလို့မရတဲ့ကိစ္စကြီးအချို့ကတော့အဲစင်းတိုင်ရမှာကိုလက်မခံလို့ရက်ကွက်ယုံတွေကိုပါမီးရှို့နေကြပါပြီအဲ့လောက်ထိတော့လုပ်ဖို့မလိုပါဘူးလေလူညီညီနဲ့အဲစင်းမတိုင်ရင်ဟိုးရပါပြီဒီတော့လမ်းမော်ရီလည်းထွက်ပြီးဆန္ဒပြခဲ့ပြီးပြီးအိမ်ထဲကနေလည်းတံပုံးတွေတီးနေကြတော့မှာပဲဒီတော့အဲစင်းကိစ္စကိုလည်းအမြင့်ပြအောင်လုပ်ကြဘူးလို့ပါတယ်လို့မို့ဆိုတသက်လုံးဘာမဟုတ်တဲ့လူတွေကိုကြောက်နေရပါပါRFA ရဲ့တနင်္ဂနွေနေ့ညဘက်ထုတ်လွှင့်ချက်တွေဒီမှာတင်ပြဆုံးပါပြီရှင်။မြန်မာပြည်သူပြည်သားတွေအားလုံးဘေးရန်ကင်းဝေးကြပါစေရှင်။You have been listening to Radio Free Asia. This is Radio Free Asia.